ရန်ကုန်ကနေမော်တီကိုတွားခဲ့တဲ့ခီးစဉ်လေးအကြောင်းပြပြချင်ပါတယ်ရန်ကုန်ကနေပြီးတော့မနက်9:00နာရီခွဲထွက်ပါတယ်စင်ကာပူတက်ဆီနဲ့တွားမှာပါစင်ကာပူလေငါမနက်10:00နာရီခွဲထွက်မှာမလို့9:00နာရီခွဲတည်းထွက်ခဲ့တာပါအိမ်မှာလေတခုလိုခဲ့တာကြောင့် KG ကိုတိကျမချင်းမိခဲ့ဘူးပေါ့နော်အဲ့တော့ဒီစိတ်ရောက်တော့ရှိရမယ့် KG ပမာဏတစ်ခုကအများကြီးနေနေတက်ထက်ခဲ့လို့ရတက်မလို့ KG ကိုတိကျချင်းမိခဲ့ဖို့လိုပါဘာဖြစ်လို့မော်လီမှာကြတော့ဈေးအရန်ကိုကြီးတယ်ပြီးတော့စားစရာတော်တော်ရှားပါဈေးကိုတော်တော်ကြီးပါတယ်ဒါကြောင့်မော်လီမှာလှူသွားလို့မယ်ဆိုရင်နော်6ချင်းတွေတော်တော်များများယူခဲ့ဖို့အကြံပေးချင်ပါတယ်ဒီကဒီတော့အသက်ရှင်နေတာကိုစိတ်လှုပ်ရှားရောရှိခဲ့လေစိတ်မှာအဆင်ပြေပါမလားမို့ဒါတော့ immigration ကိုမပြတ်ခင်မှာပြီးတော့လိုရှင်းဘူးအကြီးတွေနောက်တုံးထားဘူးအကြီးတွေကကြတော့ဟန်ကယ်ရီတွေကိုထည့်ခဲ့တဲ့ကြောင့်မို့ဘောနော်လက်ကိတ်ဆဲကိုတစ်ခေါက်ပြန်ဆင်းပြီးတော့တစ်ခေါက်ထည့်ခဲ့ရအတွက်တော်တော်လူကရောက်ရက်ခတ်သွားပါတယ်ဒါတော့ immigration ကိုဖြတ်ပြီးသွားပါပြီလေရင်က10:00နာရီခွဲထွက်မှာပါစင်ကာပူ airline နဲ့ပဲတွားခဲ့တာပါစင်ကာပူ airline နဲ့စင်ကာပူ3နာရီကြာစီးရမှာပါစီးပြီးတော့စင်ကာပူလေဆိပ်မှာတော့ခဏစောင့်ရပြီးတော့ည7:00နာရီခွဲလေးနဲ့ပြန်စီးမှာပါမော်လ်ဒိဗ်ကိုကြာတော့4နာရီလောက်ကြာပါတယ်ရောက်သွားတဲ့အချိန်ကတော့ညဘက်ဖြစ်မှာဒါစင်ကာပူ airline မှာကျွေးတဲ့အစားအစာပါဒါတော့စင်ကာပူလေဆိပ်ကိုရရှိပါပါတာမင်နယ်2မှာပါစင်ကာပူလေဆိပ်ကအရန်ကိုကြီးပြီးတော့နေဆိုင်ချက်ပုံညိုင်ကိုရနေရာကောင်းတဲ့နေရာအများကြီးရှိရပေါ့နော်ခြေထောက်တော်တော်ညောင်းလို့တာမှအကုန်လုံးလိုက်ပြီးတော့မလျှောက်ကြည့်နိုင်ဘူးပြီးတော့သူတို့စီမှာရှိရဲစင်ကာပူဒေါ်လာနဲ့ဒီ US ဒေါ်လာနဲ့လဲပြီးတော့စားခဲ့ရတော့ဈေးတော့တော်တော်ကြီးရပေါ့နော်ဒါပေမဲ့အတွေ့အကြုံရအောင်လို့တော့စားခဲ့ပါတယ်ဒါစင်ကာပူလေဆိပ်မှာရှိရဲအလှတဲ့နေရာလေးတွေကိုရိုက်ပြထားတာပါစင်ကာပူလေကနေပြီးတော့မော်လ်ဒိဗ်ကိုည7:00နာရီခွဲပြန်ထွက်မှာပါဒါတွေကဝယ်စားခဲ့တဲ့စားစာဖြစ်ပါတယ်ဒါကတော့ညဘက်ကြီးလေရင်မှာလူကတော့တိတ်တော့မရှိဘူးပေါ့နော်ဒါစင်ကာပူ airline ကျွေးတဲ့စားစာတော်တော်စားကောင်းပါတယ်ဒါကတော့အိမ်နာလေးကချစ်ဖို့ကောင်းလို့ပေါ့တိတ်ချစနစ်တက်ကြလေးပစ္စည်းလေးထားပေးရကြကြောင့်မလို့ရိုက်ခဲ့တာပါလေပေါ်မှာ TV လေးကြည့်ပြီးတော့ညဘက်ကတော့မှောင်နေရပေါ့နော်ညဘက်ကြီးစီရောအိမ်မှာအဲ့လိုပဲဖြစ်နေမှာရိုက်ထားတာဒါနောက်ဆုံးမော်လ်ဒီကိုရရှိသွားပါတယ်